ရှင်လေးစားပါတော်မိဘညီကောင်မောင်မတ်များရှင်နာလမော်တဲ့အဆိုတော်မမာရီနာရဲ့ဖြောပြတင်ဆက်ခြင်းပြီးတဲ့နောက်မှာမောင်ကိုနေမနာကိုရာဆိုတဲ့တင်းချင်းနဲ့ဆက်လက်တင်ဆက်သွားမှာဖြစ်ပါတယ်။ နာဂမိုရေဆိုတော့မမာရီနာမဖျော်ပြတင်ဆက်သွားမှာဖြစ်ပါရဲ့ရှင်ချီကင်လေးစားပါတော့မိဘညီကောင်မောင်မများရှင်ထိုင်နန်းရွှေကြောင်မြတ်ကုမ္ပဏီကိုအားချမ်မဒေသန်ရှင်မမာရီနာဒုံပြူတော်ကလေးပါရှင်စုတော်ဝင်ငါးကောင်ချက်ချင်းမြင့်သွားပါရဲ့ရှင်အရေးအေးနေကြပြီထင်တယ်နော် OK?
candy mio apa itu dia, pernah orang ni mana yang luar le candy mama mui ni dua jam lu, di tanya orang ni ni, ye cilung lu, siap lah, no, lah, aku lu mian lu ye sejam dah le, ye le biar le, aku ayah bayar pihak macam mana, cecut mian macam mana, no, no, cinta apa? ยังจะไปสู้ชิลล์โลดีที่ยาวล่ะมิกลาบ้ายังสิเดย์เดอะคอมเมนต์ยาวไปยังคงว่ามันเนาะ
sai nou pe ole, ce zi mi-ai de mare? La cauza lei! Let me do it!